တရဲလာရီတိုင်းဒေသကြီးမြေမြို့နယ်မှာရှိတဲ့ကြေးရွာတချို့မှာလေယာဉ်မြေလောက်ကင်သူတွေများပေမဲ့မနစ်ကစဘာပေါ်ချိန်တုန်းကအထွန်းနှုံးနေလို့အလုံသမားတွေကိုအလုံမပေးနိုင်တဲ့အတွက်ကြောင့်ဒီနှစ်စဘာပေါ်ချိန်မှာလေယာဉ်လုံသားရှာပါသွားတာဖြစ်တယ်လို့ပြောပါတယ်။ငွေရခါတော့ခက်ခက်မှုတော့တော့ပဲမြောင်းစဘာတွေရေးတင်းချင်မှာအလုံသမားခေါ်တာအခက်အခဲဆုံးဖြစ်နေတယ်။ဘာလို့လဲဆိုတော့အရင်နှစ်ကစဘာရာသီတုန်းကစဘာထွန်းနှုံးကြာတော့အလုံသမားတွေကိုအလုံမပေးနိုင်ဘူးလေ။အဲ့ဒီကြောင့်ဒီနေ့မှာအလုပ်သမားတွေကအခြားအပြင်လုပ်တွေဖြစ်တဲ့ကုမ္ပဏီလုပ်ငန်းနဲ့ရေလုပ်ငန်းတွေဘက်ကိုရောက်သွားတော့ဒီနေ့တော့ရှိနေတဲ့အလုပ်သမားတွေကိုတနေ့လောဘကဈေးကြီးပေးပြီးခုံနေရတယ်မနေ့ကစဘာပေါ်ချိန်မှာအလုပ်အကန့်ရှားပါးခဲ့ကြတဲ့အတွက်ကြောင့်လယားမြေလုံသားအများစုကမြို့ပေါ်မှာရှိတဲ့လုပ်ငန်းတွေစောက်လို့ရေးလုပ်ငန်းတွေနဲ့ရေလုပ်ငန်းတွေမှာပြောင်းလဲလုပ်ကင်နေကြတဲ့အတွက်ကြောင့်ဒီနေ့စဘာပေါ်ချိန်မှာလုံသားရှားပါးမှုပြဿနာနဲ့ရင်ဆိုင်ခဲ့ကြရတာပါနေတိုက်ထွေအထက်နောက်ထပ်ရောပြီးတော့လူတွေကຢາແມ່ຕິດມືຢາတော့ກົມນີ້ກໍອະລົດຕ້ອງເລົ່າຈາກນະເລົ່າຕະມາກະແນ່ແດ່ສໍລູດີກະຂໍບໍ່ຢາບູດາເບັມສະບາເລົ່າຕະມາກະ5000 6000ໄປຢາແດ່ສະບາຍິດດູແລ້ວແມ່ຊິຕອງດູດີກະແລ້ວຊິແດ່ອະລົດຕະມາໄດ້ກໍແວ່ເລົ່າວ່າກະເຊີບໍ່ໄປແລ້ວຂໍໄດ້ຢາတော့ຕອງແນ່ຊາບູບໍ່ເລື້ອຍດູເລົ່າຕະມາຊາບໍ່ຫມູ່ອັກແກ່ຕອງດູອະຍາດູກະຈົ່ງຕິດຫນີຢາແດ່ນີ້ອະມິດທະມິດດຽວຫັ້ນເນາະຕົກຖາງ5000ຫູຈົນມາສໍວ່າလက်ခံရပေးပြီးငါထားရဟုတ်ပြီးခဲ့တဲ့နှစ်စဘာပေါ်ချိန်မှာအမျိုးသမီးရဲ့လူသမားတယောက်ကိုတနေ့လောက်ခ3500ပေးပြီးဒီနှစ်မှာတော့9000အထိပေးနေရတဲ့အပြင်အမျိုးသားတအူးကိုလည်းအရင်နှစ်က4000ပေးရပြီးဒီနှစ်မှာတော့9000လောက်အထိပေးနေရပါတယ်လက်ရှိစဘာပေါက်ဈေးမှာတင်းကို9000ကျပ်သားပေါက်ဈေးရှိပြီးအလူသမားမရှိလို့စဘာရိတ်သိမ်းချွေဆက်ငှားရအသုံးပြုဖို့အတွက်လည်းလမ်းမဆက်သွယ်ရေးအခက်အခဲတွေကြောင့်အသုံးမပြုနိုင်ဖြစ်နေပါတယ်ကျွန်တော်အောင်သူပါခင်ဗျာ